ကျွန်တော်တို့ event ပွဲလေးကျင်းပပေးရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ရဲ့ customer များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ကျင်းပပေးခြင်းဖြစ်ပါတယ်ခင်ဗျ2024ခုနှစ်နှစ်သစ်မှာကျွန်တော်တို့ pioneer scene အနေနဲ့ကျွန်တော်တို့လုပ်ငန်းအသစ်တွေအများကြီးတိုးချဲ့လုပ်ကင်သွားဖို့အစီအစဉ်တွေရှိပါတယ် pioneer scene ကကျွန်တော်တို့အကောင်းဆုံးပစ္စည်းနဲ့တင့်တင့်မျှတဲ့အရည်အသွေးရှိတဲ့ပစ္စည်းကိုသာဖြန့်ဖြူးရောင်းချပါတယ်အညံ့ဆုံးပစ္စည်းတွေကိုလုံးဝရောင်းချခြင်းမပြုပါဘူး။ဒါ Pioneer C ရဲ့ထူးခြားချက်လေးပါခင်ဗျာ။သူတည်တာလာရောက်တော့ဆောင်လို့ရပါရဲ့ရှင်။ဒီ photo ဘူးမှာဓာတ်ပုံရပြီး posting မရုပ်နဲ့ t-shirt တွေထောက်ပေးသားမှာဖြစ်ပြီးရောပစ္စည်းရင်းနဲ့ငွေသားခံစားနိုင်ရင်လည်းမဲထောက်ပေးသားမှာဖြစ်ပါတယ်။ကျွန်တော်တို့ event ပွဲလေးကျင်းပပေးရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ရဲ့ customer များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ကျင်းပပေးခြင်းဖြစ်ပါတယ်ခင်ဗျ။ဒါပြီးတော့လည်းကျွန်တော်တို့ရဲ့နောက် customer အသစ်များကိုလည်းနှွေးထွေးစွာကြိုဆိုတဲ့အနေနဲ့ကျင်းပပေးခြင်းဖြစ်ပါတယ်ခင်ဗျ။ရန်ကုန်မှာတော့ Pioneer Porosity Company ကကျွန်တော်2012ခုနှစ်မှာစပြီးဖွင့်တာပေါ့နော်။မန္တလေးမှာတော့2003ခုနှစ်မှာစဖွင့်ပါတယ်။ Okay ကျွန်တော်ကတော့အခု3နှစ်ကျော်ကာလကိုရောက်ပါပြီခင်ဗျာ။အရင်မဲဝမ်းသာပါတယ်ခင်ဗျာ။ဒီလိုပွဲမျိုးလဲဒါဟာပေါ့နော်။အခုဒါ3နှစ်တာကာလအတွင်းမှာပေါ့နော်။ဒါစပြီးတော့ဖြစ်တဲ့ပွဲလေးပေါ့နော်။အဲ့တော့ကျွန်တော်တို့ရဲ့ဒီဆရာကိုလည်းပေါ့နော် MD ဘောဥကြောမျိုးလေးကိုလည်းအရင်ကျေနပ်ပါကျေးဇူးတင်ပါတယ်။ဝင်နှန်းတွေအားလုံးလည်းပြောပါတယ်ခင်ဗျာကျွန်တော်ကိုယ်တိုင်ကလည်းအရန်ဝန်တာပီတီဖြစ်မိပါတယ်ခင်ဗျာဝန်တာလုံးအားကြည့်လို့တခါလေးမျက်ရည်တော်လဲကျင်ပါတယ်ခင်ဗျာဒီမှာတော့ကျွန်တော်မန်လေး brand ပေါ့နော်မန်လေး brand pioneer city မှာဆိုရင်တော့ site ရဲ့ site ရဲ့နှစ်မျိုးရှိရပေါ့နော်ညီမတို့ site မှာဆိုရင်တော့ညီမတို့ဒီဟိုပါ UBN တို့ HPI main တို့ Hology နဲ့ပြင်ညီမတို့ကဒီဟိုပါဓာတ်ရှိတွေကလာသူပြားတွေလည်းရောင်းချပါတယ်ပေါ့နော်ညီမတို့ဒီ site နဲ့မှာဆိုရင်တော့ညီမတို့ဒီအောက်ခံ foundation မှာတုံးတယ်ဘီလက်မြေတို့ဒီဖောင်ပါတွေတို့နောက်ပြီးကြတော့ညီမတို့ဒီအိတ်ဆောက်ပစ္စည်းမှာလိုအပ်တဲ့ပစ္စည်းလေးတွေ silicone တို့ FO2 တို့ပေါက်ပြားပေါက်တုပေါက်ပြားခေါချွန်နေရစပေါ့နော်ညီမတို့ဒီတနိုင်ငံလုံးမြန်မာတနိုင်ငံလုံးကိုဖြန့်ချီပြီးတော့လက်လက်ကရောင်းချပေးနေပါတယ်ရှင်။ကိုကျော်ထက်အောင်နဲ့မချောရနာတို့ပါဝင်တယောက်ဆောင်ထားတဲ့ညီမတို့လိုင်းယူပွန်စူပါဂလူးကလည်းညီမတို့ရဲ့ကိုပိုင်အမှတ်တံဆိပ်နဲ့မြန်မာတနိုင်ငံလုံးလည်းထုတ်လုပ်ဖြန့်ချီရောင်းချပေးနေပါတယ်။ဒီလိုမျိုးလက်လိုက်ကောင်ဝင်အောင်ပုံဆောင်နိုင်ပါတယ်။ဘူစလာလာလေးတွေမှာလည်းဓာတ်ပုံရိုက်ပြီးတော့ဒီဓာတ်ပုံလေးတွေကို like and share လုပ်ပေးခြင်းအပြင်ကျွန်တော်တို့ရဲ့ဟိုတီရှပ်တွေလက်ဆောင်ရတော့မှဖြစ်ပါတယ်။ဝေသားကန်စမ်းမဲတွေနဲ့ကျွန်တော်တို့ fight ဟူးကော်တွေအုတ်ထုတ်တွေကျွန်တော်တို့အများကြီးကံလမ်းမဲတွေကိုလည်းနိုင်ပေးနေပါဖြစ်ပါတယ်။မိသူမဆိုလက်ဆောင်လာရောက်ပုံဆောင်နိုင်ပါတယ်။ဝင်တိုင်းမှာအနီရောဒီဟုတ်ဘလို့ customer မျိုးတွေကိုရောင်းချပြီးလဲဆိုရင်ညီမတို့ဆိုင်မှာပေါ့နော်။ mini customer တွေဖြစ်တဲ့ကိုပိုင်ဆောင်မဲ့ customer တွေရဲ့ပြီးတော့ပြန်လည်ရောင်းချမဲ့ customer တွေပေါ့နော်။ပြီးတော့ medium customer တွေဖြစ်တဲ့ဒီ construction သမားတွေတို့ engineer တွေတို့တပ်မန်းဆရာတွေတို့ပေါ့နော်။နောက်တစ်ခုကကြတော့ less customer မျိုးတွေဖြစ်တဲ့ဒီ project သမားတွေအထူးကိုညီမတို့ဒီယခုလက်ရှိပေါ်ရောင်းချပေးနေ Pioneer C ကနေရောင်းချပေးနေတဲ့ customer 3မျိုးခိုင်မာရရှိထားပြီးသားဖြစ်ပါတယ်။နောက်ထပ်လည်းဒီညီမတို့ရဲ့ Pioneer C မှာပေါ့နော်မဝယ်ဘူးသေးတဲ့ customer တွေကလည်းညီမတို့ Pioneer C မှာမဝယ်တော့လဲလဲတော့ဖြစ်ဆိုင်တွင်းတို့လာရောက်ဖို့အတွက်ဖလိုက်လေးပြုံလာတာဖိတ်ခေါ်ပါတယ်ရှင့်။ညီမတို့ရှိမှဝယ်ယူတဲ့ customer တွေကိုပေါ့နော်ညီမတို့ကသူတို့ပစ္စည်းလိုအပ်ချက်တွေကိုမှအလေးလွင်မရှိအောင်မှညီမတို့တိတ်တရှာတွက်ချက်ပြီးတော့မှပေါ့နော်သူတို့လိုအပ်တဲ့အပိုင်းလေးတွေမှာအကြံပေးပြီးတော့မှတိုင်ဝင်ဆွေးနွေးခြင်းဝန်ဆောင်မှုတွေကိုလုပ်ဆောင်ပေးပါတယ်။ပြီးတော့ညီမတို့ရဲ့ဒီ Pioneer City Manly Brand မှာဆိုရင်ပေါ့နော်အရေးသွေးကောင်းမွန်တဲ့ပစ္စည်းတွေကိုမှတင်သွင်းရောင်းချပြီးတော့မှဖြန့်ဖြူးပေးတယ်ပေါ့နော်။ညီမတို့ဒီ customer တိုင်းအသုံးပြုလို့ရမယ်အလက်တန်းစားအရေးသွေးတွေရှိတဲ့ပစ္စည်းတွေကိုလည်းညီမတို့ရောင်းချပေးနေပါတယ်ပေါ့နော်။အရေးသွေးနှိမ့်တဲ့ပစ္စည်းတွေကိုတော့ညီမတို့က customer လက်ထဲကိုတော့ညီမတို့လုံးဝမထည့်ပေးပါဘူးပေါ့နော်။ညီမတို့ပစ္စည်းတွေအသုံးပြုပြီးတဲ့ customer တိုင်းကလုံးဝကိုစိတ်ကျေနပ်မှုရရှိပြီးတော့မှအဆင်ပြေအောင်ညီမတို့ဝန်ဆောင်မှုပေးနေပါတယ်။2024ခုနှစ်နှစ်သစ်မှာကျွန်တော်တို့ Pioneer C အနေနဲ့ကျွန်တော်တို့လုပ်ငန်းအသစ်တွေအများကြီးတိုးချဲ့လုပ်ကင်သွားဖို့အစီအစဉ်တွေရှိပါတယ်။ကျွန်တော်တို့အိမ်သုံးဆေးဝါးတွေအိမ်သုံးဆေးဝါးတွေကျွန်တော်တို့ဖြန့်ဖြူးဖို့အတွက်လည်း FDA နဲ့စနစ်တကျကျွန်တော်တို့ဟိုပြင်ဆင်ဆောင်ရွက်ပြီးတော့ဖြန့်ဖြူးရောင်းချသွားမှာရှိပါတယ်။ Export ဖြစ်တဲ့ပဲပြောင်းနှမ်းနောက်ကျွန်တော်တို့ရေရွက်ပစ္စည်းတွေပေါ့ဒါတွေကိုလည်းကျွန်တော်တို့ Export ကိုတင်ဖို့ရောင်းချသွားဖို့ရှိပါတယ်။နောက် Chemical နဲ့ပတ်သက်တဲ့ပစ္စည်းတွေကိုလည်းကျွန်တော်တို့ chemical နဲ့အတော့ဆက်ဆက်
chemical long ngan ni chemical ne sat sat pisi ni da ri o le chano to che lou kan twa wo shi ba de 2024 ma chano pioneer si ni ne long ngan kwe ri naw tha tat pi lo wire jo long ngan naw pi lo ain thong lya sit pisi da ri o le chano to tet lou kan twa wo season shi ba de khya chano pioneer si ya thu cha che shi ba de အဲ့ဒါကတော့ pioneer city ကကျွန်တော်တို့အကောင်းဆုံးပစ္စည်းနဲ့တင့်တင့်ညှတာတဲ့အရေးသွေးရှိတဲ့ပစ္စည်းကိုသာဖြန့်ဖြူးရောင်းချပါတယ်။အညံ့ဆုံးပစ္စည်းတွေကိုလုံးဝရောင်းချခြင်းမပြုပါဘူး။ဒါ pioneer city ရဲ့ထူးခြားချက်လေးပါခင်ဗျာ။မောင်ဒီ pioneer city ထက်မှန်တိုးချဲ့လာတဲ့အများဝန်ထမ်းကောင်းများစွာတွေလည်းရှာဖွေနေပါတယ်ပေါ့နော်။ဒီမတက်ထားတဲ့ပညာတွေလည်းတက်အောင်တက်ထားတဲ့ပညာတွေကိုလည်းဒီစိန်ခေါ်မှုရှိရှိနဲ့ဒီထက်မှန်ပြီးတော့သူကိုယ့်ရဲ့ဒီလုပ်ငန်း experience တွေပို့ပြီးလုပ်ရှင်တဲ့လူတွေပြီးလို့ရှင်ဒီ work commitment step ဖြစ်ရှင်တဲ့လူတွေကိုလည်းညီမတို့ကဒီနှွေးထုတ်စာပိတ်ကုန်နေရပေါ့နော်။ညီမတို့ရဲ့ဒီ email တွေ Viber တွေကနေတဆင်ဒီ CV form တွေပေးဖို့လာဟောက်ချက်ထားလို့ရပါရှင်။ Manly branch ကို62လမ်း124လမ်းနဲ့125လမ်းကြားမှာဖွင့်လှစ်ခဲ့ပြီးတော့Manly branch 2ကိုတော့2023ခုနှစ်မှာဖွင့်လှစ်ခဲ့တာဖြစ်ပါတယ်ဒီ Manly မြို့နဲ့အနီးတစ်ဝိုက် customer များစွာမကဘဲနဲ့ကျွန်တော်တို့ရဲ့မြစ်ကြီးနားခါကန်ကြောက်မဲတီပေါ်ဘုံရွာစတဲ့customer များပါကျွန်တော်တို့ကိုယုံကြည်အားကိုးစွာနဲ့ကျွန်တော်စီမှာဝယ်ယူအားပေးနေပြီဖြစ်ပါတယ်ခင်ဗျာ